မြတ်ဗုဒ္ဓဤတတိပေဆုံးမစကားကိုမတနာယူကြည့်ကြရအောင်အနမတေကောယံဘိက္ခဝေတန္တာရောမြတ်စွာဘုရားကဘဝတန်တရားကြီးဟာဘယ်ချိန်ကစခဲ့တယ်ဆိုတဲ့အစကိုမသိနိုင်လောက်အောင်ရှေ့လျားတယ်လို့ခေါ်တယ်အစင်လျောက်၍မသိရသောအစရှိဆိုလိုတာဘယ်ချိန်ကစတယ်ဆိုတာမှတ်တမ်းတင်လို့မရလောက်အောင်ရှိဝေးတယ်လို့ပြောတာအစမရှိဘူးလို့ပြောတာတော့မဟုတ်ဘူးမသိနိုင်လောက်အောင်ရှိကြတဲ့အစရှိတယ်ဆိုတော့တရားဝရီရဲ့အစဟာအလုံးကိုရှိကြနေသည့်အတွက်ကြောင့်ဘဝမှာဒုက္ခဒုက္ခဆိုတာလို့လေအမျိုးစုံကြုံတွေ့ကြရတယ်ဘုရားဗဒရီအလုံးအဘုနေကြတယ်အနမတေကောယံဘိက္ခွေတန္တာရောအယံတန္တာရောတဘဝမှာတဘဝကုပြောင်းနေတဲ့ဤဖြစ်စဉ်ကြီးဟာခန္ဓာတစ်ခုမှခန္ဓာတစ်ခုယုံနာတစ်ခုမှယုံနာတစ်ခုစင်စဲမပြတ်ပြောင်းလဲဖြစ်စဉ်နေတဲ့ဖြစ်စဉ်ကြီးဟာအနမတေကောမသိအပ်သောအစရှိတယ်ဝါအစကိုမသိနိုင်ဘူးလို့နောက်ကြောင်းပြန်ပြီးအစရှိတော့မှရှာတော်မှဒီအစဆိုတာရှာတွေ့နိုင်မှာမဟုတ်ဘူးအလွန်ရှိလျားလို့ဒီစကားကိုမိန့်ကြတာပဲဖြစ်တယ်ထပ်ပြီးတော့မြတ်စွာဘုရားကပုပ္ပါကောတိနာပညာယတိအဝိဇ္ဇာနိဝရဏနံတတ္တနံတဏတန်ယောစနနံတန္တဝတံတန္တရတံဘဝခရီးကြီးမှာတရားဝရီဟာတဘဝကနေတဘဝကျင်လီပြီးတော့ပြောင်းနေကြရတယ်ဘယ်လိုအနေထားနဲ့တဘဝကနေတဘဝပြောင်းနေကြသလဲလို့ဆိုရင်အဝိဇ္ဇာတရားရဲ့ပိတ်ဆို့ခြင်းကိုခံရတယ်တဏှာတရားရဲ့နှောင့်ဖွဲ့ထားခြင်းကိုခံရတယ်ဆိုလိုတာကတန်တရားလဲတာဟာအမောင်ထဲမှာကျွတ်တုတ်ခံရပြီးလဲနေတယ်ဆိုတဲ့အဓိပ္ပာယ်ပဲကျွတ်တင်ပြီးတော့မြင်နိုင်စွာမရှိဘူးဒီဘဝကနေပြီးနောက်ဘယ်ဘဝသွားရမယ်ဆိုတာမြင်နိုင်စွာမရှိဘူးအဲ့ဒါအဝိဇ္ဇာကကာစီပြီးတော့ထားတာအမောင်တူကြီးကရှေ့ကကာထားပြီးသူ့ကိုလည်းယုံမထွက်နိုင်အောင်ကျိုးတွေနဲ့ချီနှောင်ထားတယ်တဏှာဆိုတဲ့တန်ရောစဉ်ကျိုးကလည်းချီနှောင်ထားတယ်အဝိဇ္ဇာအမှောင်ကြီးနဲ့လည်းစုံစည်းနေတယ်ရှေ့ခရီးမှာဘာတွေတွေ့မယ်ဆိုတာကိုမသိနိုင်ကြဘူးမသိနိုင်ပဲနဲ့တဘဝကနေတဘဝကုပြောင်းသွားကြတာဒါမှန်တယ်ဘုန်းကြီးတို့တွေဟာအခုလူဘဝရောက်လာတဲ့အခိုက်လေးမှာလက်ရှိဘဝအနေထားကိုသိရှိကြတော့လည်းပဲဒီဘဝအဆုံးသတ်သွားရင်ဘယ်သွားရမယ်ဆိုတာမှောင်းနေပြီမသိဘူးမသိနိုင်ဘူးမသိနိုင်တော့ကိုသွားခြင်းတဲ့နေရာသွားလို့ရလားလို့ဆိုတော့တဏှာဆိုတဲ့တန်ရောစဉ်ကချီနှောင်ထားတဲ့အတွက်ကြောင့်ကိုသွားခြင်းတဲ့နေရာသွားနိုင်တာမဟုတ်ဘူးပေါ့အဲ့တော့တရားရရဲ့အနေထားကိုမြတ်စွာဘုရားကအဝိဇ္ဇာရဲ့ပိတ်ဆို့မှုကိုခံထားရတယ်တဏှာရဲ့နှောင်ကြိုးနဲ့ချီနှောင်ထားတာကိုခံရပြီးတော့တန်တရားခရီးသွားနေကြတဲ့တတ္တဝါတွေရဲ့ဒီအနေထားဟာဘယ်တော့မှစခဲ့တယ်ဆိုတာမသိနိုင်ပါဘူးလို့ပြောတာပုပ္ပကောတိနပညာယတိဥပမာပြောရမယ်လူတယောက်မျက်စိကိုပိတ်ထားတယ်ကျိုးတုပ်ထားတယ်သူဟာမဆုံးနိုင်တဲ့ခရီးကိုရှောက်နေရတယ်အဲ့တော့သူသွားရမယ့်ခရီးလည်းသူမမြင်ဘူးလွတ်လွတ်လပ်လပ်လည်းသွားနိုင်ခြင်းမရှိဘူးမျက်စိနှောင်ပိတ်ပြီးတော့ကျိုးနဲ့စီးထားတဲ့လူတယောက်ရဲ့ခရီးသွားနေရတဲ့ပုံစံမျိုးတန်တရားထဲမှာလူတွေဒီလိုသွားနေကြတယ်ဆိုတဲ့အကြောင်းမြတ်စွာဘုရားကဟောတာအဲ့တော့တပိုင်းကြောင်းလေးတစ်ခုအနေနဲ့မြတ်စွာဘုရားကရာဇဂုမြို့အနီးမှာရှိတဲ့ခိစကုတ်တောင်ပေါ်ရဟန်းသံဃာတွေနဲ့တရင်သုံးနေထိုင်ရင်းနဲ့ခိစကုတ်တောင်ပေါ်ကနေလှမ်းကြည့်လိုက်တဲ့အခါဝေပုံလဆိုတဲ့တောင်ကြီးကိုမြင်ရတယ်တောင်ငါလုံးကာခိုးရာဇဂုလို့ဆိုတဲ့အတိုင်းရာဇဂုပတ်ဝန်းကျင်မှာတောင်ငါလုံးရှိတယ်ခိစကုတ်တောင်ကနေကြည့်လိုက်တော့ဝေပုံလတောင်ကြီးကိုတွေ့တဲ့အခါမှာမြတ်စွာဘုရားကဝေပုံလတောင်ကြီးရဲ့သမိုင်းကြောင်းကိုအစမထင်သံတရားအကြောင်းဟောရင်းကနေပြီးတော့ဝေပုံလတောင်ကြီးရဲ့သမိုင်းကြောင်းကိုမြတ်စွာဘုရားမိန့်ကြားတာမှတ်သားစရာကောင်းတယ်ဘဝဆိုတာကဘာဆိုတာအမြဲတမ်းပြောင်းလဲနေတာပဲဤကဘာကြီးကလည်းပြောင်းလဲနေတယ်ဘဝကြီးတွေကလည်းပြောင်းလဲပြီးတော့နေတယ်မြတ်စွာဘုရားကဝေပုံလတောင်ကြီးကိုလက်ညှိုးထိုးပြီးတော့ဒီဗဒ္ဒကဘာအတွင်းမှာပဲ
ဒီဝေပုံလတောင်ကြီးဟာအပြောင်းလဲတွေဖြစ်ခဲ့တယ်ဆိုတာကိုယဟန်တွေကိုဟောဒီဝေပုံလတောင်ကြီးကိုတဲ့တစ်ချိန်တုန်းကဝေပုံလလို့မခေါ်ဘဲနဲ့ပါစီနာဝန်ဒလို့ခေါ်ခဲ့ကြတယ်တဲ့ဝေပုံလတောင်ကြီးဟာပါစီနာဝန်ဒတောင်ဒီဒေသမှာနေတဲ့လူမျိုးတွေကြတော့တိဝရလူမျိုးလို့ခေါ်ခဲ့တယ်တဲ့သူတို့ရဲ့တက်တန်းဟာအနှစ်4000အသက်ရှိကြတယ်ဒီတောင်ဟာဘယ်လောက်မြင့်တယ်လဲဆိုရင်တိဝရလူမျိုးတွေဟာဒီတောင်မို့ပါစီနာဝန်ဒတောင်မို့ကိုတက်လို့ရှိရင်4 ရက်တက်ရတယ်ပြန်ဆင်းတော့လဲ4 ရက်ကြာတယ်အဲ့ဒီခေတ်တုန်းကပွင့်တော်မူတဲ့မြတ်စွာဘုရားဟာကကုတ္တန္တမြတ်စွာဘုရားလို့ခေါ်တယ်အဲ့ဒီကကုတ္တန္တဗုဒ္ဓရဲ့ထိတ်တန်းတပည့်ကြီး2 ဦးကတော့ရှင်ဝိတုရနဲ့ရှင်သီစီပင်စီဝါဆိုတဲ့မထေရ 2 ပါးပဲဖြစ်တယ်ကကုတ္တန္တဘုရားလက်ထက်ကသမိုင်းကြောင်းကိုပြောပြပြီးတော့မြတ်စွာဘုရားကဘာဆက်ပြောတော့ဆိုအေးပါစီနာဝန်ဒဆိုတဲ့အမည်လည်းပျောက်သွားပြီတဲ့မရှိတော့အခုပါစီနာဝန်ဒလို့မခေါ်တော့ဘူးတဲ့ဒီဒေသမှာနေတဲ့တိဝရဆိုတဲ့လူမျိုးတွေလည်းမရှိတော့ပျောက်သွားပြီတဲ့ကကုတ္တန္တမြတ်စွာဘုရားလည်းပြိဋိဘံဆံသွားပြီတဲ့သူတပည့်တွေလည်းမရှိကြတော့ဘူးသမိုင်းကြောင်းမြတ်စွာဘုရားကဗဒ္ဒကဘာထဲမှာကြုံတွေ့ခဲ့တဲ့သမိုင်းကြောင်းကိုအဲ့လိုဟောပြီးတော့ဧဝံအနိစ္စဘိက္ခွေသင်္ခါရဧဝံအတုဝဘိက္ခွေသင်္ခါရဧဝံအနတ္တတိကဘိက္ခွေသင်္ခါရယဟန်တို့အကြောင်းတရားတွေရဲ့စီမံဖန်တီးထားတဲ့သင်္ခါရတရားတွေဆိုတာဖြစ်ပြီးရင်ပြောင်းသွားမှာပဲတဲ့ဘယ်တော့မှမခိုင်မဘူးတဲ့ဘယ်တော့မှသက်သာရတဲ့အနေအထားမျိုးမရှိပါဘူးတဲ့ရှားဝင်စိရံဘိက္ခွေလမေဝသဗ္ဗသင်္ခါရေတုနိဗ္ဗိန္ဓိတောအလံဝိရစိတောအလံဝိမု ssi တောမြတ်စွာဘုရားကဒီသမိုင်းကြောင်းကြီးကိုရှင်းပြတာသူ့ရည်ရွယ်ချက်ကဘာလို့ဆိုလောကကြီးဟာထာဝရပြောင်းလဲနေတာဖြစ်တယ်အတည်ငြိမ်တဲ့လောကကြီးဖြစ်တယ်ဒါကြောင့်မို့သင်္ခါရတရားဟုသမျှသင်္ခါရတရားဆိုတာတခြားမရှာနဲ့ကိုယ်ဘဝလည်းသင်္ခါရသူ့ဘဝလည်းသင်္ခါရကိုယ်နေတဲ့လောကကြီးကလည်းသင်္ခါရအရာခတ်သိမ်းဟာအကြောင်းတရားပေါ်မှာမှီတည်နေတာဖြစ်လို့သင်္ခါရလို့ခေါ်တာအဲ့ဒီအကြောင်းတရားပေါ်မှာမှီတည်နေတဲ့အရာခတ်သိမ်းဟာတဲ့တနေ့ကျတော့ပျောက်ကွယ်သွားမှာကြီးပဲဘယ်အရာမှယက်တည်နေမှာမဟုတ်ဘူးတဲ့အခုပဲကြည့်လေအစဉ်နဲ့နှစ်ဟောင်းတွေကုန်းပြီးတော့နှစ်သက်ကိုဒီလိုပြောင်းလာခဲ့ကြတာဘယ်အရာမှထာဝရတည်မြဲနေတယ်ဆိုတာမရှိပါဘူးတဲ့အားလုံးဟာရွေ့ရှားပြောင်းလဲနေတယ် ever change ထာဝရအပြောင်းလဲကြီးနဲ့နေတဲ့ဤကဘာကြီးလို့ဤလောကကြီးလို့မြတ်စွာဘုရားအဲ့တော့ဤလောကကြီးဟာရှင်းနှက်ဆရာကောင်းလားလို့ဆိုရှင်းနှက်ဆရာမကောင်းဘူးတဲ့ဧဝံအနတ္တတိကအသက်ရှူမချောင်နဲ့ထာဝရပြောင်းနေတယ်ဆိုတာအသက်ရှူပဲချောင်မလဲတည်ငြိမ်မှုမရှိဘူးတည်ငြိမ်မှုမရှိသည့်အခုဖြစ်လိုက်တော့ကြပြတ်သွားလိုက်ဖြစ်လာလိုက်ပြတ်သွားလိုက်ဆိုတဲ့ဒီအနေထားကြီးဟာဘယ်သူမှစိတ်သက်သာရစရာမရှိဘူးတဲ့သို့တော့အဲ့ဒီစိတ်သက်သာရစရာမရှိတဲ့သင်္ခါရတရားတွေပေါ်မှာကျင့်နှံ့เสียလို့မရှိကြနဲ့ကျင့်နှံ့เสียလို့မမြင်ကြနဲ့အလမေဝသဗ္ဗသင်္ခါရေတုနိဗ္ဗိန္ဓိတောမင်းတို့သင်္ခါရတရားတွေပေါ်မှာစိတ်ပြတ်ဖို့ကောင်းနေပြီတဲ့သို့တော်လူတွေကနေ့စဉ်ရှာကြတယ်ဘာရှာတော့သင်္ခါရတရားပဲရှာတာလေပြောတော့အလုရှာတယ်ငွေရှာတယ်ရွှေရှာတယ်နဲ့သာပြောတာအလုဆိုတာလဲခဏနေပြောက်ွယ်သွားတာအလုံးလုံးလို့ရတဲ့ငွေကြေးတနာဆိုတာလဲခဏနေပြောက်ွယ်သွားတာရှာသူကိုယ်တိုင်ကလည်းခဏနေပြောက်သွားမှာအဲ့တော့ကိုရှာနေတာတွေကခိုင်မာတဲ့အရာတွေကိုရှာတာမဟုတ်ဘူးအနှစ်သာရရှိတာကိုရှာတာမဟုတ်ဘူးတနေ့ကျတော့အလုံးဟာပျောက်ဆုံးသွားမဲ့အရာတွေဖြစ်တယ်ကိုရှာသမျှသည်သင်္ခါရတွေဖြစ်နေလို့မင်းတို့စိတ်ပြတ်ဖို့ကောင်းပြီတို့တာတွေရှာနေရတာဟာစိတ်ပြတ်ဖို့ကောင်းနေပြီတဲ့အလံဝိရစိတုံစိတ်ထဲကတွေ့တာပြီးတော့နေဖို့မကောင်းတော့ဘူးတဲ့အတွေ့အတာတွေဖြတ်တောက်ဖို့ကောင်းပြီအလံဝိမု ssi တုံအဲ့ဒီမတည်ငြိမ်တဲ့ဘဝကြီးကနေပြီးတော့လွတ်မြောက်အောင်လုပ်ဖို့ကောင်းပြီလို့
အဲ့တော့သမိုင်းကြောင်းကိုထောက်ပြရင်မြတ်စွာဘုရားကအလုံးကိုရှီဝေးတဲ့သမိုင်းခရီးရှောက်လန်းနေကြတော့မင်းတို့တော်လောက်ပြီစိတ်ပြတ်ဖို့ကောင်းလာပြီ80မလျှောက်ချင်ကြနဲ့တော့ဒီသင်္ခါရတရားတွေနဲ့သင်္ခါရတရားတွေလုံးဝချုပ်ငြိမ်းသွားတဲ့နိဗ္ဗာန်ကိုရောက်အောင်လုပ်ဖို့ကောင်းပြီလို့ဆိုလို့တယ်ပေါ့နော်ဒါကြီးကဘယ်တော့မှလူတွေကမငြင်းငွေကြတော့ငြင်းငွေဖို့ရမြတ်စွာဘုရားတိုက်တွန်းတာလို့ဆိုလို့တယ်ပေါ့နောက်တစ်ခါကကုသနာမြတ်စွာဘုရားလက်ထက်ကသမိုင်းကြောင်းကိုဟောပြီးတဲ့နောက်မှာဆက်ဟောတယ်ဒီဗဒ္ဒကဘာမှာပဲကကုသနာမြတ်စွာဘုရားပွင့်ပြီးတဲ့အခါမှာလူတွေရဲ့တဏ္ဍာဟာတပြေးပြေးဆုပ်ယုပ်သွားပြီးတော့7နှစ်တန်းထိအောင်ကြာဆင်းသွားတယ်7နှစ်တန်းထိအောင်ရောက်သွားတဲ့အခါမှာလူတွေရဲ့ဇယိုက်တွေဟာလုံးဝကြမ်းတမ်းပြီးတော့အသိဉာဏ်တွေလည်းအားနည်းပြီးလူတွေရဲ့အမုန်းတရားတွေကလည်းခါသီးတဲ့အမုန်းတရားတွေဖြစ်လာတော့တယောက်နဲ့တယောက်တတ်ကြဖြတ်ကြတဲ့အဆင့်ထိရောက်သွားကြတရိစ္ဆာန်တစ်ကောင်ကိုတွေ့ရင်ဝိုင်းပြီးတော့တတ်ကြသလိုပဲလူချင်းချင်းတွေ့ပြီဆိုရင်တတ်ကြတယ်ခါသီးသောအမုန်းတရားတွေရဲ့လွှမ်းမိုးမှုကြောင့်နိုင်သူကရှုံးသူကိုတတ်ဖြတ်နေတဲ့အနေအထားမျိုးရောက်သွားတယ်တဲ့7နှစ်တန်းရောက်ပြီဆိုလို့ရှိရင်လူတွေဟာတက်တန်းတို့သလိုကိုကျင့်တရားတွေဆိုတာတခုမှမရှိဘူးအဲ့ဒီခေတ်ရောက်သွားလို့ရှိရင်အမေကိုပြုစုလို့ကြွေးတာတို့အဖေကိုပြုစုလို့ကြွေးတာတို့အမေဖေလို့အသိမှတ်ပြုတာတွေမရှိတော့အဲ့တော့ဘသူပဲဖြစ်ဖြစ်အမျက်ဒေါသဖြစ်လာလို့ရှိရင်တက်ဖြတ်လူရကြတာတွေလောက်လာမယ်တဲ့အဲ့ဒီချိန်မှာသူတို့တွေ့သမျှတွေဟာလက်နဲ့တွေဖြစ်ပြီးတော့တုံနဲ့တူတက်ကြဖြတ်ကြလိမ့်မယ်အဲ့ဒါနဲ့လူမျိုးຫນွယ်ကြီးတစ်ခုလုံးဟာလူမျိုးတုံသဘောမျိုးလောက်ထိအောင်ဖြစ်သွားမယ်လို့သူများကိုလည်းတတ်လို့စဲမရှိဘူးကိုယ်လည်းအသက်ခံအမှကြောက်ပြီးတော့လူတွေနဲ့ဝေးတဲ့နေရာမှာသွားရောက်ပုန်းနေတဲ့လူအချို့လောက်ပဲကြံမယ်အပုန်းကောင်းတဲ့လူအချို့လောက်ကြံပြီးကြံတဲ့လူမျိုးနွယ်တွေဟာပြုံးသွားလိမ့်မယ်အဲ့ဒီကြတဲ့အခါလူလောကမှာလူတွေကုံတလုံးဖြစ်သွားတော့တိတ်ဆိတ်ငြိမ်သက်သွားလို့တောတောင်လိုင်ကူတွေမှာပုံနေတဲ့လူတွေကထွက်လာကြတော့တယောက်မြင်တွေ့တဲ့အခါအော်မင်းလည်းအသက်ရှိသေးတယ်ကိုမင်းလည်းအသက်ရှိသေးကိုနဲ့တုံးနဲ့တူဝမ်းသာအားရဖက်ပြီးတော့ငိုကြွေးကြပြီးတူမေတ္တာတူမှာဆိုပြီးမေတ္တာတရားထားအဲ့ဒီကြတော့မှမေတ္တာစိတ်တွေဝင်လာကြတယ်ရှင်တဲ့ဒေါသတွေပျောက်သွားပြီးတော့မေတ္တာတွေရောက်လာတာနဲ့တပြိုင်နက်သူတို့ရဲ့သာသမီတွေဟာ10နှစ်ကနေပြီးအသက်20ပြန်ပြီးတော့အသက်တန်းရှိလာကြတယ်တဖြည်းဖြည်းတိုးတက်လာလိုက်တာနောက်ဆုံးအသက်ဘလောက်ဆိုတာတောင်ရှည်တွက်လို့မရလောက်အောင်အသင်ခြေထိအောင်ရှည်ပြီးတော့နောက်တက်တန်းနေပြန်ရောလာပြန်တယ်ပြန်ဆုတ်လာပြီးတော့လူတွေရဲ့တက်တန်းအနှစ်3000တန်းရောက်လာတဲ့အခါမှာကောဏကမနမြတ်စွာဘုရားဆိုတာပွင့်လာပြန်တယ်ဒီဗဒ္ဒကဘာမှာကောဏကမနဗုဒ္ဓပွင့်လာတယ်အေးကောဏကမနဘုရားပွင့်တဲ့အချိန်မှာဟောဒီဝေပုံလတောင်ကြီးကရှိသေးတယ်ဒါပေမဲ့အဲ့ဒီတုန်းကတောင်ရဲ့နာမည်ကိုဝင်္ကကတောင်လို့ခေါ်တယ်ဒီဒေသမှာရှိတဲ့လူမျိုးစုတွေကတော့ရောဟိတတလူမျိုးလို့ခေါ်တယ်သူတို့ရဲ့တက်တန်းကတော့အနှစ်3000သက်ရှိကြတယ်အဲ့ဒီခေတ်ကလူတွေဟာဝင်္ကကတောင်ကိုတက်လို့ရှိရင်3ရက်တက်ရတယ်ပြန်ဆင်းရင်လည်း3ရက်ကြာတယ်ကောဏကမနမြတ်စွာဘုရားပွင့်လို့သူ့ရဲ့တပည့်တွေကထိတ်တန်းတပည့်2ပါးကတော့ရှင်ဘိယောသနဲ့ရှင်ဥဒ္ဒရတို့ဖြစ်တယ်အေးကောဏကမနဘုရားလက်ထက်မှာလည်းပဲဒီဝင်္ကကဆိုတဲ့တောင်ကြီးဟာအခုပျောက်သွားပြီရောဟိတတလူမျိုးတွေလည်းမရှိတော့ဘူးကောဏကမနဘုရားကိုယ်တိုင်လည်းပြိဋိဘံဆံသွားပြီယဟန်တို့သင်္ခါရတရားဆိုတာဘယ်တော့မှမမြဲဘူးဘယ်တော့မှမတည်ငြိမ်ဘူးဒီသင်္ခါရတရားတွေပေါ်မှာစိတ်ပြည့်ညီငွေ့ဖို့လွတ်အောင်ကြိုးစားဖို့တင့်တော်ပြီလှုပ်တဲ့နေပြီလို့မြတ်စွာဘုရားယဟန်တွေကိုဆုံးမလာတပံကောဏကမနမြတ်စွာဘုရားပွင့်ပြီးတဲ့အခါခုနလိုပဲ
စုတ်ကတက်ကကြုံသွားပြီးတဲ့နောက်မှာဖရာတဆူနဲ့တဆူကြားမှာရေကြီးတည်ယူစနာလောက်မြင့်တက်လောက်အောင်အချိန်ကြာညောင်းတယ်လို့ဆိုလို့ရပေါ့နော်အဲ့ဒီလိုအချိန်ခါကြာညောင်းပြီးတဲ့အခါမှာလူတွေရဲ့သက်တမ်းအနှစ်2000ရှိတဲ့အခါမှာကတ္တဗမြတ်စွာဘုရားဆိုတော့ပွင့်လာအဲ့ဒီကတ္တဗမြတ်စွာဘုရားလက်ထက်ရောက်တဲ့အခါကျတော့ဒီဝေပန်လောတောင်ကြီးကတော့သူပတ္တတောင်လို့ခေါ်တယ်အဲ့တော့ကဘာမြေကြီးကမပြတ်သေးဘူးကဘာမြေကြီးမပြတ်သေးတော့တောင်ကြီးတွေလည်းရှိသေးတယ်ပေါ့နော်အဲ့တော့ဒီဝေပုံလန်းတောင်ကြီးကိုအဲ့ဒီခေတ်ကသူပတ္တတောင်လို့ခေါ်တယ်တဲ့ဒီဒေသမှာနေထိုင်တဲ့လူမျိုးတွေကတော့သုတ်ပိယလူမျိုးတဲ့သူ့ရဲ့တက်တန်းကအနှစ်2000တောင်ပေါ်တက်လို့ရှိရင်2ရက်ကြာတက်ရတယ်ဒါတောင်ရဲ့အမြင့်ပမာဏကိုပြောတာနော်ကိန်းကနန်းနဲ့မပြောဘဲနဲ့2ရက်တက်ရမယ်အဲတောင်ပေါ်ရောက်ဖို့အတွက်2ရက်ကြာတယ်ပေါ့တောင်အမြင့်ပမာဏပြောတဲ့သဘောအဲ့ဒီလူတွေရဲ့တက်တန်း2000တန်းမှာကတ္တဗမြတ်စွာဘုရားပွင့်လာတယ်တဲ့မြတ်စွာဘုရားရဲ့ထိတ်တန်းတစ်ပြည့်2ပါးတော့ရှင်ဒိဋ္ဌာနဲ့ရှင်ပါရထွာစာအေးယဟန်တို့အဲ့ဒီသူပတ္တဆိုတဲ့အမည်လည်းပျောက်သွားပြီမရှိတော့ဘူးသုတ်ပိယဆိုလူမျိုးတွေလည်းတုံးသွားပြီမရှိတော့ဘူးတဲ့ကတ္တဗမြတ်စွာဘုရားကိုယ်တိုင်လည်းပြိဋိဘံဆံသွားပြီတဲ့သင်္ခါရတရားတွေဆိုတာအခုလိုပဲပေါ်လာပြီးတဲ့နောက်ပျောက်သွားမယ်ဖြစ်လာပြီးတဲ့နောက်ပြတ်သွားမယ်အဲ့တော့မှသင်္ခါရတရားတွေဆိုတာမတည်ငြိမ်ဘူးတဲ့ဒါကြောင့်မို့သင်္ခါရတရားမှန်သမျှအပေါ်မှာမင်းတို့စိတ်ပြည့်ညီးငွေ့ပြီးလွတ်မြောက်အောင်ကြိုးစားဖို့အချိန်တန်ပြီမှတ်တမဲ့မနေကြနဲ့လို့ဆိုပြီးမြတ်စွာဘုရားကတပိုင်းကြောင်းကိုဆက်ပြောပြန်တယ်အခုငါတို့ခေတ်ရောက်လာပြီခေါဏလို့တက်တန်းတွေကဆုတ်သွားပြီးတဲ့နောက်ပြန်တက်လာတယ်ပြန်တက်လာပြီးပြန်ဆုတ်လာတယ်မြေကြီးကတေယုဇနမြင့်တက်သွားတဲ့အခါမှာလူတွေရဲ့တက်တန်းအနှစ်100တန်းရောက်လာတယ်အဲ့ဒီ100တန်းရောက်လာတဲ့အခါကျတော့ဒီတောင်ကြီးကိုဝေပုံလတောင်လို့ခေါ်ကြပြန်တယ်လူမျိုးတွေကတော့မဂရလူမျိုးလူတွေရဲ့တက်တန်းကတော့တိုးပါတယ်တဲ့မြတ်စွာဘုရားကအပကံအာယုပမဏံလူတွေရဲ့တက်တန်းကအတော်ကိုတိုးတယ်လဟုကံနေမြင့်ညာပြောက်အခုပဲဒီလူတွေးလိုက်တဲ့တော့ကြသိသွားတယ်မြင့်ညာပြောက်တော့အောင်အလုံးကိုလင်းမြန်တယ်ယောစိရံဇေဝတိအသက်အရှိဆုံးလို့ဆိုရတဲ့လူတောင်မှပဲအသက်တရားပိုနေနေပေါ်တဲ့အဲ့ဒီခေတ်ကနော်ခုခေတ်ပေါ့မြတ်စွာဘုရားကပိုတောင်မှနည်းနည်းပဲပိုတာပါတဲ့သက်တရားကျော်ရှည်တဲ့ပုဂ္ဂိုလ်တွေက200ထိအောင်မရောက်ဘူးလို့စာပေမှာဒီလိုတော့ဆိုထားတယ်အဲ့တော့ဒီဝေပုံလတောင်ကြီးကိုတက်မဲ့ဆိုရင်အခုတက်အခုဆင်းအခုတက်သွားခဏနေပြန်ဆင်းလာလို့ရတယ်တောင်ကြီးကလည်းနှိမ့်ဆင်းသွားတဲ့အဓိပ္ပာယ်ပြောတာဘာကြောင့်တောင်ကနှိမ့်နှိမ့်သွားတာတုံးဆိုမြေကြီးကမြင့်တက်သွားတာဘာကြောင့်မြေကြီးကမြင့်တက်တုံးဆိုစဉ်းစားကြည့်လေနေ့စဉ်နဲ့အမျှအမှုန်မွားတွေကြားတယ်တည်ရက်တွေနောက်လူသေးတဲ့လူတွေမြုပ်ရတယ်နဲ့ဆိုတော့ဒီမြေကြီးကထက်တက်လာတာဒါကြောင့်မို့လို့ရှေးအောင်သူတေသနာဆိုမြေကြီးတဲ့တူးယူရတာလေဘယ်ခက်ကဆိုတာဒီလိုမြုပ်သွားတာအကုန်လုံးပြီးမြုပ်သွားတာအဲ့တော့မြုပ်သွားလို့ပမသမိုင်းကြောင်းကိုကြည့်မဲ့တော့မှပဲအခုပဲကူးမျိုးပဲကြည့်ပဲကူးဟာဟုတ်ရင်တော့ပင်လေရေအောင်မှရှိတယ်ဟင်းသာငှက်တကောင်နားယုံလောက်ကုန်းကလေးပေါ်တယ်အဲ့ဒီကနေခုမြေပြင်ကြီးဖြစ်သွားရေတွေပျောက်သွားပြီးတော့ကုန်းပေါ်လာတယ်အဲ့ဒီသဘောပဲတပြေးပြေးရှေးပြင်းမြေပြင်တွေကမြင့်တက်လာတာမြင့်တက်လာတဲ့အခါကျတော့တောင်တွေကတော့မမြင့်မဲနဲ့တောင်တွေအခြေခံထားတဲ့မြေသားတွေကမြင့်တက်လာတဲ့အခါတောင်တွေကတဖြည်းဖြည်းနှိမ့်သွားတာအဲ့လိုဆိုလိုတာပေါ့တောင်တွေကတဖြည်းဖြည်းနှိမ့်သွားတယ်ဒါကြောင့်မို့ကကုသနာမြတ်စွာဘုရားလက်ထက်အခါကာလတုန်းကဒီ4ရက်တက်ရတဲ့တောင်ဟာကောရမဘုရားမြတ်စွာဘုရားလက်ထက်ရောက်တယ်အခုတက်အခုဆင်းဖြစ်သွားတယ်အဲ့တော့တောင်ရဲ့ပမာဏတွေကလည်းပြောင်းလဲမယ်ဆိုတာထင်ရှားတယ်ပေါ့နော်အလုံးဟာအမြင့်တွေကလည်းနှိမ့်လာတယ်နှိမ့်တာတွေကလည်းမြင့်လာတယ်အဲ့တော့မြေကြီးတွေမြင့်တက်လာသည့်အတွက်ကြောင့်ဒီလိုဖြစ်တာအခုမြတ်စွာဘုရားကဆက်ပြောတယ်
ဗုဒ္ဓအနေနဲ့လောကမှာပွင့်ပေါ်နေတယ်ငါရဲ့ထိတ်တန့်တပြည့်ကတော့ရှင်သာရိပုတ္တရာနဲ့ရှင်မောက္ကလန်တို့ဖြစ်တယ်ဆိုပြီးတော့ပဝိတ္တိသောသမယောတဲ့ဒီအခြေအနေတစ်ခုကျုံလာလိမ့်မယ်ဒီအချိန်ရောက်လာလိမ့်မယ်တဲ့ဘာလို့ဆိုရင်ဟောဒီဝေပုံလာတောင်ကြီးရဲ့အမိပြောက်သွားမယ်အဲ့ဒီအချိန်ရောက်လာတော့မယ်တဲ့ရောက်လာမယ်တဲ့ဒီနေ့ကျရင်ဒီဝေပုံလာတောင်ကြီးရဲ့အမြင်ဟာလဲအမိနာမဟာလဲကွယ်ပြောက်သွားမယ်ဒီဒေသမှာနေကြတဲ့လူမျိုးစုတွေဟာလည်းပဲကွယ်ပြောက်သွားလိမ့်မယ်တဲ့ငါလည်းပဲပြိဋိဘံဆံရလိမ့်မယ်အဲ့တော့ဘယ်ဟာမှမတည်မြဲဘူးဆိုတာကိုမြတ်စွာဘုရားဟောတာပါဒီတော့ကဒါကြောင့်မို့ဧဝံအနိစ္စဘိက္ခွေသင်္ခါရယန္တုအကြောင်းတရားကနေပေါင်းစပ်ပြီးတော့ထုတ်ဖော်ထားတာအဲ့တော့အကြောင်းတရားပေါင်းစပ်ထုတ်ဖော်ထားတာဆိုတာကြည့်ပေါ့သစ်ပင်တစ်ပင်ဆိုလို့ရှိရင်မျိုးစိတ်လေးကဒါကထုတ်လုပ်တဲ့အကြောင်းတရားလို့ခေါ်တယ် producing cause ပေါ့အဲ့ဒီမျိုးစိတ်လေးကအပင်နဲ့အမြစ်တို့အပင်ဖြစ်ဖို့ရအတွက်မြေနဲ့ရေကအကူအညီပေးထားတယ်ဒါကို supporting cause ဥပဋ္ဌာမကအကြောင်းအဲ့ဒီအကြောင်းတစ်ခုပေါင်းစပ်လိုက်မှသစ်ပင်ဆိုတာဖြစ်လာတယ်အဲ့တော့သစ်ပင်ဟာမျိုးစိတ်မရှိဘဲလည်းမဖြစ်ဘူးမြေရေမရှိဘဲလည်းမပေါက်ဘူးမြေကြီးပေါ်ကသူ့ဟာသူပေါက်လို့မရဘူးအဲ့တော့မျိုးစိတ်နဲ့မြေကြီးဒီနှစ်ခုပေါင်းတာအဲ့ဒါကိုသင်္ခါရလို့ပြောတာတန်ဆိုတာကအကြောင်းတရားတွေပေါင်းစပ်ပြီးတော့မှခါရထုတ်တာကဲဘုန်းကြီးတို့တွေလူဖြစ်လာတာပဲကြည့်ကံတရားတစ်ခုတည်းမဟုတ်ဘူးကံတရားကဟိုဘဝကိုဆုံးသတ်လိုက်တဲ့အခါမှာဒီဘဝအမေနဲ့အဖေရဲ့ span နဲ့ over နဲ့ span ဆိုတာနှစ်ခုနော်မိဘနှစ်ပါးရဲ့ပေါင်းစပ်မှုမှာ over နဲ့ span အဲ့ဒီနှစ်ခုမှာတန်တိမျိုးစေ့ကြပြီးတော့လူဖြစ်ရတာအဲ့ဒီ over span မှာဘာပဲနဲ့မဖြစ်ဘူးဘယ်သူမှမဖြစ်ဘူးဖန်ပြုံလူသားဆိုတာလေ over နဲ့ span ပေါင်းရတာပဲအဲ့တော့ဒီရိုးရမွေးဖွားလာတာဒီပဲနဲ့ကြည့်မိဘနှစ်ပါးရဲ့ပေါင်းစပ်ထားတဲ့ဟာရဲ့ကိုယ့်ရဲ့ကံရဲ့ပေါင်းစပ်လိုက်တာခုနကဘာနဲ့တူတော့ဆိုကိုယ့်ရဲ့ကံကမျိုးစိတ်စပန်နဲ့အိုပန်းကပြေဟောပြေနဲ့ရေအဲ့တော့မျိုးစိတ်လေးတစ်ခုအပင်ပေါက်ဖို့အတွက်ပြေနဲ့ရေရှိရတယ်လို့ပဲလူသားတယောက်ဖြစ်ဖို့ရအတွက်မိဘရဲ့ openness fan လိုအပ်တယ်ပေါ့အဲ့ဒါပေါင်းစပ်လိုက်တဲ့အခါမှာဘဝတစ်ခုဟာရှင်းသန်ပြီးတော့လူဖြစ်လာကြတာအဲ့တော့လူဖြစ်ကြတဲ့ကိုကဒီအကြောင်းတစ်ခုကိုအကြောင်းတစ်ခုပေါင်းစပ်မှအကြောင်းတစ်ခုဆိုတာ producing cause စနကအကြောင်း supporting cause ဒီဥပဋ္ဌာမကအကြောင်းလို့ခေါ်တယ်အဲ့ဒီအကြောင်းတစ်ခုရဲ့ပေါင်းစပ်မှုကြောင့်မှလူသားဖြစ်လာတာအဲ့တော့လူဘဝရောက်လာတဲ့ဆိုရင်လေအမေဖေမွေးလိုက်လို့လူဘဝရောက်လာပြီဆိုတော့ကံတရားနေပို့လိုက်လို့လူဖြစ်လာပြီအဲ့ဒီမှာလည်းပဲဒီတိုင်းပဲရှင်သန်ရမှာလားလဲဆိုမရှင်သန်ဘူးဘာတွေလုပ်နေရပြန်ဘာတွေဖြစ်လာကြပြန်လို့ဆိုအစာအာဟာရစားရတယ်ကိုယ်နဲ့တင့်တော်တဲ့ရာသီဥတုနဲ့နေရတယ်နော်ဘာတွေကစပ်ဖို့လုံးနေတော့ဆိုဥတုနဲ့အာဟာရအဲ့ဒါကိုချက်ပြီးတော့ကြည့်လိုက်မယ်ဆိုရင်အထောက်အကူပစ္စည်းလေးမျိုးဆိုတာစားစရာရှိရမယ်ဝတ်စရာရှိရမယ်နေစရာရှိရမယ်မကြမ်းမမိုင်ဆေးဝါးအဲ့ဒါကိုပစ္စယအထောက်အကူအကြောင်းတရားတဲ့ဘာအတွက်ထောက်ကူတာတော့ဆိုရင်အသက်ရှည်ဖို့အတွက်ထောက်ကူအမေဖေကမွေးပေးနိုင်တာဘဝရှင်သန်မှုအတွက်ကြတော့ဘာတွေနဲ့ရှင်သန်ရတော့ဆိုရင်စားစရာစားပြီးရှင်သန်ရမယ်ဝတ်စရာဝတ်ပြီးရှင်သန်ရမယ်
အဲ့တော့စားစရာဝတ်စရာဆိုတာစားစရာမရှိရင်သိသွားမှာပဲလေဝတ်စရာမရှိရင်လည်းကျမကြီးရမှာမဟုတ်ဘူးနေစရာမရှိရင်လည်းကျမမှာမဟုတ်ဘူးအနေရရှိတယ်အဲ့တော့စားစရာတို့ဝတ်စရာတို့နေစရာတို့မကြမ်းမရင်ဆေးဝါးတစားတို့ဆိုတာဒါအထောက်အကူပစ္စည်းတွေအဲ့ဒီပစ္စယဆိုတဲ့ပစ္စည်းလေးပါးကိုအမိပြုပြီးတော့လူတွေကဘဝမှာရှင်သန်နေကြတာအဲ့တော့လူတွေတင်လားဆိုဘယ်ဟုတ်မှာတစ်ပင်တွေရောတစ်ပင်တွေလည်းကြည့်လေမျိုးစေ့ကချပေးလိုက်လို့အပင်တော့ပေါက်လာတယ်ရှိမရှိဘူးဆို6သွားမှာပဲလေအမြဲတမ်းအစိုးတရှိနေမှာသူကမြေကြီးမရှိဘူးဆိုလည်းမရအဲ့တော့အစိုးတရဲ့ထောက်ပံ့မှုရှေးတရဲ့ထောက်ပံ့မှုနောက်တခါယာတိဥဒုအပုအေးလေတို့ဘာလို့ထောက်ပံ့ရတာအဲ့တော့လူမှလည်းထူထူပါပဲလူတွေရဲ့အသက်ဟာလည်းပဲအဲ့ဒါတွေနဲ့ဆက်ဆက်နေအောက်ဆီဂျင်ပြတ်ရင်သေတာပဲလေလူမှလည်းဒါအောက်ဆီဂျင်ကအထောက်ပံ့တစ်ခုဖြစ်နေသက်ရှူနေကြရတယ်လူတွေကအများတာရှူသိမ်းပြီးတော့ပါးစပ်ကလည်းအစာစားရတယ်နှာခေါင်းကလည်းသက်ရှူရတယ်အဲ့ဒါတွေကိုပြောတာသင်္ခါရဆိုတာသင်္ခါရဆိုလူတွေတခြားသွားမရှာနဲ့ကိုယ့်ကိုကြည့်လိုက်အော်အကြောင်းတရားတွေကအမြဲတမ်းအကြောင်းတရားတွေညီညွတ်နေမှရှင်သန်နိုင်တာပါလားဆိုတာစဉ်းစားကြည့်ရမယ်လျှက်စစ်ပြီးပဲကြည့်အလင်းရောင်တွေပဲကြည့်အခုရှိနေတဲ့အလင်းရောင်တွေဟာလျှက်စစ်ပြီးရှိနေလို့လင်းတာလျှက်စစ်ရှိနေလို့လင်းတာလျှက်စစ်ပြတ်သွားတာနဲ့မှောင်သွားမှာပဲလေအဲ့ဒါလိုပဲလူဘဝဆိုတာအသက်ရှူရပ်သွားရင်လည်းသိမှာပဲအစာငတ်ရင်လည်းသိမှာပဲအဲ့တော့တခုအကြောင်းတရားတွေရက်သွားလိုက်တာတဲ့သူကသိဆုံးသွားနိုင်တယ်ပေါ့ဆက်လက်ရှင်သန်မှုဆိုတာအမတမခဲနေတဲ့အဲ့ဒါကိုဟောတာမြတ်စွာဘုရားအနိစ္စသင်္ခါရအကြောင်းတရားတွေကပေါင်းစပ်ပြီးတော့ထိမ့်သိမ့်ပေးထားတဲ့အရာတွေဟာတဲ့ဖြစ်လာပြီးရင်ပြတ်သွားမှာပဲအထုဝါဘယ်တော့မှတည်မြဲမှာမဟုတ်ဘူးတဲ့အရှိတည်တတ်တဲ့အရာရာသက်ပံဆိုတာဘယ်မှမရှိဘူးထာဝရဆိုတာဘယ်မှမရှိဘူးအလုံးဟာတခဏပဲအနတ္တတိကအသက်ရှူချောင်းစရာကျင့်တတ်စရာဆိုတာတခုမှမရှိဘူးမတည်ငြိမ်တော့ထာဝရပြောင်းလဲနေတဲ့အရာသာဖြစ်တယ်ကိုယ့်ကိုယ်ပဲကြည့်တဖြည်းဖြည်းစားရင်နေရင်သွားရင်လာရင်အိပ်ရင်ကြီးလာတာပဲလေကြီးလာတယ်ဆိုတာလကားကြီးတာမဟုတ်ဘူးကောင်းမောစပင်းတွေဖြူလာတယ်သွားတွေကျိုးလာတယ်ပြေတွေတွန့်လာတယ်တဖြည်းဖြည်းပျက်စီးပြီးတော့ကြီးလာတာနေ့စဉ်နဲ့အမျှပျက်စီးလာတာအဲ့ဒီသဘောတရားကိုမြတ်စွာဘုရားရှင်းပြတာအဲ့တော့ဒါတွေကိုမမြင်နိုင်တာကတော့ကာပေးထားလို့မမြင်တာခုနနောက်ဘဝရှိရတဲ့နဲ့မမြင်တာအဝိဇ္ဇာကကာပေးထားတာဖုံးထားတာဖုံးကွယ်ထားလို့ရှိရင်လက်တွေ့အဖြစ်ပြက်တွေတောင်မှအမှန်မှမသိနိုင်တာလေလူတယောက်ကလိန်ညာပြီးတော့ပြောထားလို့ရှိရင်ဟုတ်ထင်နေအမှန်မသိနိုင်ဘူးဒါခုလက်တွေ့ဘဝတွေတောင်မှဖုံးကွယ်ထားတာတွေကအများကြီးရှိတယ်အဲ့တော့တန်တရားမှာဆိုလို့ရှိရင်ပိုများတာပေါ့ဖုံးကွယ်မှုတွေကအဲ့ဒါတွေမမြင်နိုင်ကြဘူးတဲ့ဒါတွေကိုသေးသေးချာချာစိတ်စိတ်တွေးပြီးတော့ယာဝင်စိရံဘိက္ခွေလမေဝသဗ္ဗသင်္ခါရေတုနိဗ္ဗိန္တိတောယဟန်တို့အကြောင်းတရားတွေကပေါင်းစပ်ထားမှရပ်တည်နိုင်တဲ့သင်္ခါရတရားတွေပေါ်မှာအလုံးကိုမင်းတို့ညီငွေဖို့တင့်တော်နေပြီဘာကြောင့်ညီငွေဖို့တင့်တော်တော့ဆိုမင်းတို့ဒီလိုအခြေအနေမျိုးကြီးကိုဘယ်တော့မှရခဲ့တယ်ဘယ်အချိန်ကစခဲ့တယ်ဆိုတာတော့မသိနိုင်တော့အောင်ရှည်လျားနေခဲ့ပြီအဲ့ဒါကိုမမုန်းနိုင်ကြသေးဘူးလားဘဝခရီးကိုခုချိန်ထိပြောနေကြတော့လားလို့ဆိုလိုတယ်ဘဝမှာဒုက္ခတွေမျိုးစုံကြုံခဲ့ပြီအဲ့ဒုက္ခတွေကိုမေ့ပြစ်လိုက်တာလူတိုင်းဟာငရဲရောက်ဖူးမဲ့ဒါပေမဲ့အဲ့ဒီငရဲဒုက္ခကိုမေ့ထားလိုက်ကြတယ်မေ့သွားကြပြီတော့လူတွေဟာမေ့ပြောက်သွားသည့်အတွက်ကြောင့်ဒီခရီးကိုဆက်ရှောင်နိုင်တာမမေ့ပြောက်ဘူးဆိုရင်ဘယ်သူမှမဆက်ရှောင်နိုင်အဲ့ဒါကြောင့်မြတ်စွာဘုရားအမှန်သိဖို့အတွက်ဖုံးကွယ်တွေကိုဖယ်ရှားပြရ
အဲ့ဒါကိုပဲအဝိဇ္ဇာကိုဖယ်ရှားတယ်လို့ခေါ်တာနော်အမှန်သိအောင်လုပ်တာအမှန်သိအောင်ကြိုးစားရမယ်အမှန်သိအောင်ကြိုးစားမှဒီအခြေအနေဆိုကြီးကလွတ်မြောက်သွားနိုင်မှာဖြစ်တယ်လို့မြတ်စွာဘုရားဒီဝေပုံလသုတ်တံမှာဒီလိုဟောခဲ့တာဒါလည်းပဲဒီကနေ့ခေတ်မှာဆိုလို့ရှိရင်နှစ်စဉ်နှစ်ဟောင်းကုန်တို့နှစ်သက်ကူးသွားတဲ့အချိန်တိုင်းဒီသဘာဝတရားတွေကိုသေချာဆင်ခြင်စဉ်းစားပြီးတော့ကိုလည်းပြန်ပြီးတော့သုံးသပ်ကြည့်တဲ့နေပေါ့လူတိုင်းဒါသုံးသပ်ကြည့်တာဟာစိတ်ပြည့်ဖို့အားငယ်ဖို့မဟုတ်ဘူးအမှန်တရားကိုသိဖို့အမှန်မသိလို့ရှင်လောကလူတွေကအမှန်မသိလို့ရှင်ဘာလို့ရမယ်ဆိုတာမဆုံးဖြတ်နိုင်ဘူးအမှားသိနေတယ်အမှန်မသိဘူးဆိုတော့အမှားသိနေတယ်အမှားသိနေတဲ့အခါမှာမိလျော်ရောနေဖြစ်နေတယ်အမှန်သိပြီဆိုရင်ကြိုတင်ပြင်ဆင်မှုတွေနဲ့တွားရမယ်သူကအဲ့တော့မြတ်စွာဘုရားကဟုတ်ပြီဒီလိုမမြဲတဲ့သင်္ခါရတရားကြီးမှာဘာလို့သင်လဲအခုလိုပဲဘဝကြီးကရွေရှားနေတယ်ဒီသင်္ခါရတရားတွေဟာမတည်ငြိမ်ကြဘူးဖြစ်လာပြီးတဲ့နောက်ပျောက်ကွယ်သွားကြတယ်ထာဝရဆိုတာမရှိဘူးတခဏတွေသာဖြစ်တယ်အဲ့ဒီလိုသိနေလို့ရှိရင်ဘာလို့ရမှာလဲတည်ငြိမ်အောင်လုပ်ရမှာလားဆိုတည်ငြိမ်အောင်လုပ်လို့လည်းမရဘူးဖြစ်လာတဲ့အရာတခုမပြတ်အောင်ထိန်းသိမ်းလို့လည်းမရဘူးလောကရဲ့သဘာဝကိုသူကအဆုံးသတ်တွေရှိတယ်အားလုံးကအဆုံးသတ်ရှိတယ်နုပြိုခြင်းရဲ့အဆုံးသတ်ကအိုမင်းခြင်းပဲဖြစ်တယ်နုပြိုခြင်းဟာဘယ်တော့မှထာဝရနုပြိုမှာမဟုတ်ဘူးနုပြိုခြင်းရဲ့အဆုံးသတ်ဟာရှင်းရောခြင်းအိုမင်းခြင်းပဲဖြစ်တယ်တခါအသက်ရှင်နေခြင်းရဲ့အဆုံးသတ်ကသိဆုံးခြင်းပဲဖြစ်တယ်ဘဝတစ်ခုရပြီးအသက်ဝင်လာတာနဲ့ဒီအသက်ဟာသိခြင်းတရားမှာဆုံးသတ်မယ်နုပြိုခြင်းကအိုမင်းခြင်းမှာဆုံးသတ်မယ်အသက်ရှင်ခြင်းကသိဆုံးခြင်းမှာဆုံးသတ်မယ်အေးယောဂကင်းပြီးတော့ကျမ်းမှာလန်းဆန်းနေတဲ့အနေအထားမျိုးကလည်းပဲယောဂဖြစ်ခြင်းမှာဆုံးသတ်မယ်ဘယ်ရာပဲဖြစ်ဖြစ်သဘာဝတရားကြီးဟာနော်အတက်ရှိရင်အကျရှိတယ်အကောင်းရှိရင်ဆိုးရှိမယ်အပူရှိရင်အေးရှိမယ်အေးရှိရင်အပူရှိတယ်ဒီသဘာဝတရားတွေဟာအမြဲတမ်းလှည့်နေတဲ့သဘာဝတရားတွေသာဖြစ်တယ်တစ်ခုရှိရင်နောက်တစ်ခုရှိနေမှာပဲအဲ့ဒီလိုရှိနေတဲ့အချိန်မှာဘာလို့သင်လဲလို့ဆိုတော့မြတ်စွာဘုရားကဒီသုတ်တံမှာတော့မင်းတို့ညီးငွေဖို့တော်လှပြီလွတ်မြောက်အောင်ကြိုးစားဖို့တော်လှပြီဆိုလွတ်မြောက်အောင်ဘယ်လိုကြိုးစားရမလဲဒီလိုသင်္ခါရတရားကြီးကနေပြီးတော့လွတ်မြောက်သွားအောင်ဘယ်လိုလုပ်ရမလဲဆိုတာနောက်သုတ်တံတစ်ခုမှာမြတ်စွာဘုရားဟောထားလေးကိုကြည့်လူသက်တမ်းနဲ့ပတ်သက်ပြီးမြတ်စွာဘုရားဟောထားတယ်အပ္ပမိဒံဘိက္ခွေမနုဿာနာအာယုတဲ့ယနေ့ခေတ်သူတို့ရဲ့သက်တမ်းဟာတိတ်တိုတယ်ဟုတ်တယ်အသက်တရားရန်လို့ဆိုရင်တရားနေရတဲ့လူဆိုတော့ရှားတယ်နာရေးကြော်ညာကြည့်လိုက်လို့ရှိရင်ဟုတ်လား340 40 50 60 90သွားကုန်ကြရင်မရှိတော့အဲ့တော့လူတွေရဲ့အသက်တန်းဟာတရားဆိုတာမမှန်းနိုင်လောက်အောင်ရှည်လျားတဲ့အရှိကြီးပဲဖြစ်နေအဲ့တော့ခဏခေတ်လူတွေရဲ့သက်တန်းဟာအလွန်ကိုတိုးတယ်စဉ်းစားရမှာလူသက်တန်းဟာအလွန်တိုးတယ်တိုးတဲ့အခါမှာသိသွားပြီဆိုရင်သိသွားလို့ရှိရင်သိသွားရင်ပြီးရောလားတချို့ဘာသာတရားတွေကတော့သိသွားတာရဲ့နောက်မှာဘာမှမရှိဘူးလို့ထင်ကြတယ်နောက်ဘဝကိုမယုံကြည်ကြတာနဲ့မရှိဘူးလို့ရှုံကြည်ကြတာဒီနှစ်ခုရှိတယ်ပေါ့နောက်ဘဝရှိတယ်ဆိုတာမယုံဘူးမရှိဘူးလို့ယူဆကြတယ်မြတ်စွာဘုရားကတော့နောက်ဘဝရှိတယ်လို့ဟောထားတယ်ခမနိယောတံပရာယောတဲ့နောက်ဘဝကိုမင်းတို့သွားရမှာပဲတဲ့ဒါလူဆိုတာဖြစ်ပြမှုဟာစင်စဲမပြတ်သွားနေတာဆိုတော့ဒီဘဝဆုံးသက်သွားလို့ရှိရင်နောက်ဘဝပြန်စားမယ်ဒီလိုဆိုလို့တံပရာယော
နောင်တမလွန်ဘဝဆိုတာကမဏီရောရောက်ရမှာပဲရောက်ကိုရောက်အောင်မှာဒီဘဝသိသွားရင်နောက်ဘဝတစ်ခုတော့ရောက်မှာအဲ့တော့ဘဝဆိုတဲ့ထဲမှာလူတွေရဲ့နောက်ဘဝလမ်းကြောင်းကိုမြတ်စွာဘုရား5မျိုး32ပုံကိုဂတိ5မျိုးနဲ့ခွဲခြားပြီးတော့ပြထားတယ်ဘဝမှာနေထိုင်ကြတဲ့နေပုံနေထိုင် lifestyle ပေါ့သူတို့ရဲ့အသက်မွေးဝမ်းကြောင်းတဲ့ lifestyle ပေါ်မှာအမိပြုပြီးတော့သူတို့နောက်ဘဝမှာရှောက်သွားနိုင်တဲ့လမ်းကြောင်းကြီးက9သွဲရှိတယ်တဲ့မကောင်းမှုဒုစရိုက်တွေကိုအလွန်ကြုံပြုတဲ့ပုဂ္ဂိုလ်တွေကြတော့ပြမန်းဆင်းရဲတဲ့ငရဲဘုံကိုရောက်သွားလိမ့်မယ်ဒါလည်းလက်တွေ့ကြည့်ပဲဆိုလို့ရှိရင်တော့ပြစ်မှုကျူးလွန်သွားလို့ရှိရင်ထောင်သွင်းကျင်းချနှိပ်စက်ခံရတာလည်းခုဟာရှိတာပဲလေအဲ့သဘောပဲသူလှုပ်တဲ့လှုပ်ရအတိုင်းပဲသူကအဲ့တော့အငြင်းသက်ခံရတဲ့ငရဲဘုံကိုရောက်သွားနိုင်တယ်တဲ့ဒါလမ်းကြောင်းတစ်ခုအဲ့တဲ့နည်းနည်းသက်သာတဲ့ပြစ်မှုဆိုလို့ရှိရင်တိရစ္ဆာန်ဘဝရောက်သွားမှာအဲ့တော့တိရစ္ဆာန်ကသက်သာတဲ့လို့သာဆိုရတယ်လူတွေရဲ့အနိုင်ကျင့်တပ်ဖြတ်စားခံရတာတွေတိရစ္ဆာန်တွေပဲလေကဘာမှာကြည့်ကြည့်ပေါ့နေ့စဉ်လူသေးတာတဲ့အစာပေါင်းများစွာတိရစ္ဆာန်တွေကတက်တမ်းမရှိခင်လူတွေကတတ်စားနေကြတာတတ်စားရုံနဲ့မကဘူးအနိုင်ကျင့်တာတွေဘယ်လောက်ဆိုးလဲလို့ဆိုရင်ခုခေတ်မှာဆိုရင်နီးပညာဆိုပြီးတော့အသုံးချပြီးတော့ကြက်တွေပါလေဆိုကြားဘူးတာဖတ်ဘူးတာပြောရမယ်ဆိုရင်ကြက်တွေကိုမလှုပ်နိုင်မရှားနိုင်အောင်ချင်းကြက်ကလေးမှထားပြီးအစာကျွေးဥခိုင်းဆေးတွေကျွေးဥခိုင်းဝက်တွေဆိုလဲအသားတို့အောင်လုပ်အဲ့လိုလုပ်ပြီးတော့သတ်စားနေကြတာလေအဲ့တော့လူတွေရဲ့အနိုင်ကျင့်တပ်ဖြတ်မှုဟာအတိုင်းနဲ့အလွန်ဆိုးဝါးလွန်နေပေါ့တိရစ္ဆာန်တွေကိုတပ်ဖြတ်ပြီးတော့အနိုင်ကျင့်စားတော့နေမသိခင်နဲ့ချုံနှောင်ထားတယ်သိပြီးတော့လည်းတတ်လိုက်တယ်အဲ့တော့သူတို့ဘဝလွတ်လပ်တာရှိမှဖြစ်တာတချို့ဆိုလို့ရှိရင်တရဘဝတောင်မရောက်သေးဘူးဥမာမဲ့9ဥလေးတွေဆိုရင်9ဘဝတောင်မရောက်ဘူးလေဥဘဝနဲ့ပဲဆုံးသွားတယ်ကြက်ဥတွေဆိုလဲကြက်တွေဟာအကောင်တောင်မဖြစ်လဲအောင်အကောင်မဖြစ်ရင်အလင်းရောင်ပဲတွေးရမလဲအမောင်နဲ့ပဲသူတို့ဟာဘဝခရီးကိုသွားနေရတာတကယ်အမောင်နဲ့သွားနေတာတရေစစ်မှာပဲသိဆုံးသွားကြတဲ့တရဝတွေကမြောက်များစွာရှိတယ်ပေါ့တန်းချီရှိတယ်နေ့စဉ်နဲ့အမြတ်မှာလဲတပ်ဖြတ်ခံနေရတဲ့တရဝတွေအများကြီးပဲအဲ့တော့လောကကြီးအခြေအနေကိုကြည့်လိုက်မယ်ဆိုရင်ဒါတရဝတွေတိရစ္ဆာန်လောကကိုကြည့်လိုက်မယ်ဆိုရင်အညမညခါရိကာဒုဗ္ဗလခါရိကာတကောင်းတတ်စားတယ်ငါးလည်းငါးချင်းလည်းစားတာပဲဖားလည်းဖားချင်းလည်းစားတာပဲမွေရလည်းမွေချင်းစားတာပဲဒါအညမညခါရိကာမျိုးတူတွေလည်းတတ်စားတာဒုဗ္ဗလခါရိကာအာမရှိတဲ့ကောင်အားရှိတဲ့ကောင်အနိုင်ကျင့်တပ်ဖြတ်စားတာဒါတိရစ္ဆာန်ဘဝရဲ့အနေထားကြည့်သူတို့ထမင်းတွေပဲချက်ပြုတ်စားရမှာမဟုတ်တာအရှင်လက်သက်စားတယ်အရှင်လက်မျိုးတယ်အဲ့ဒီတိရစ္ဆာန်ဘဝကိုလည်းရောက်သွားကြတယ်အဲ့ဒီတဲ့နည်းနည်းသက်သာရင်ပြိတ္တာဘဝဆိုတာစားလောင်းငတ်ပြက်အမြဲတမ်းစားလောင်းနေတဲ့ hungry ghost ပေါ့အမြဲတမ်းစားလောင်းနေတဲ့ပြိတ္တာဘဝဆင်းရဲဒုက္ခရောက်နေတဲ့ပြိတ္တာဘဝရောက်တယ်တဲ့ကုသိုလ်ကောင်းမှုလေးရှိရင်တော့လူဘဝလူဂတိမနုဿဂတိရောက်လာအဲ့ဒီတဲ့ကုသိုလ်ကောင်းမှုကိုများကြီးပြုလုပ်တဲ့ပုဂ္ဂိုလ်တွေကြတော့နတ်ပြည်တို့ဗြဟ္မပြည်တို့ရောက်အဲ့ဒါကိုဂတိ5ပါးလို့ခေါ်တယ်တိရိယဂတိတိရိစ္ဆာနဂတိပေတဂတိမနုဿဂတိဒေဝဂတိအဲ့တော့ဘယ်သူပဲဖြစ်ခဏလူသားတွေဟာ
ဖဲနိုင်ငံသားပဲဖြစ်ဖြစ်ဘာလူမျိုးပဲဖြစ်ဖြစ်သိသွားရင်ဒီ၅ခုတစ်ခုတော့ရောက်သိကြတယ်အကုသိုလ်များရင်ငရဲရောက်မယ်နိဒယဂတိအဲ့ဒီသက်သာရင်တိရိစ္ဆာနဂတိတိရိစ္ဆာန်ဘုံရောက်မယ်အဲ့ဒီတဲ့သက်သာတာပိဋကဂတိပြိဋ္ဌဘုံရောက်မယ်ချမ်းသာဒုက္ခရတာမနုဿဂတိလူဘုံရောက်မယ်ထေဝဂတိနတ်ဘုံကိုရောက်မယ်လို့အဲ့ဒါကိုပြောတာခမနိယောတံပရာယောမင်းဒီဘဝသိလို့ရှိရင်နောက်ဘဝတစ်ခုတော့ရောက်မှသိကြတယ်ရောက်တော့လိမ့်မယ်တဲ့အဲ့တော့လူအသက်ဟာတူတယ်နောက်ဘဝဆိုတာဧကန်ရှိတယ်ဒါကြောင့်ဒါဖြင့်ဘာလို့ရမလို့ဆိုမြတ်စွာဘုရားဆုံးမတယ်ကတ္တပံကုသလံအပြစ်ကင်းပြီးတော့ကောင်းကျိုးချမ်းသာရတဲ့အလုပ်ကိုလုပ်ပါလို့ပြောတယ်ကုသိုလ်ဆိုတာအပြစ်ကင်းပြီးကောင်းကျိုးချမ်းသာပေးတဲ့အလုပ်ကိုဆိုလိုတယ်ဘယ်ဟာပဲဖြစ်ဖြစ်ကောင်းတဲ့အလုပ်မကောင်းတဲ့အလုပ်ဆိုတာနှစ်ခုရှိတယ်နော်အစားတောင်မှပဲခန္ဓာကိုယ်အကျိုးပြုတဲ့အစားအစာရှိတယ်ခန္ဓာကိုယ်ထဲမှာအစိတ်တောက်ဖြစ်တဲ့အစားအစာရှိတယ်တဘာဝကောလေအဲ့ဒါလိုပဲလူစိတ်ထဲမှာဖြစ်တဲ့ဟာကအပြစ်ကင်းတဲ့စိတ်အနေထားတစ်ခုအပြစ်ရှိတဲ့စိတ်အနေထားတစ်ခုအပြစ်ကင်းတဲ့စိတ်သဘောထားကိုကုသိုလ်လို့ခေါ်ပြီးတော့အပြစ်ဖြစ်တဲ့သဘောထားကိုအကုသိုလ်လို့ခေါ်တာပဲကုသိုလ်အကုသိုလ်ရှင်းလေးသူကနော်အပြစ်ရဲ့ပြီးတော့အကျိုးထုတ်တဲ့အခါမှာသူကနှစ်ခုမှတ်တာကုသိုလ်ဆိုတာအပြစ်ကင်းတယ်အပြစ်ကင်းတယ်တန့်စင်တယ်ကောင်းကျိုးထုတ်ဆောင်ပေးတယ်ဒါကုသိုလ်အကုသိုလ်ဆိုတာအပြစ်ရှိတယ်တဘာဝကိုကမကောင်းဘူးမကောင်းတဲ့ကျိုးကိုလည်းထုတ်လုပ်တယ်ဟောအဲ့ဒါအကုသိုလ်အဲ့တော့မြတ်စွာဘုရားကအေးဘဝမှာနောက်ဘဝသွားရမှာဆိုတော့ကတ္တပံကုသလအပြစ်ကင်းပြီးကောင်းကျိုးချမ်းသာပေးမဲ့အလုပ်တွေကိုမင်းတို့လုပ်တဲ့နဲ့အဲ့ဒီအလုပ်တွေကိုဘုရားဘာသာမြတ်စွာဘုရားဘာဟောတော့ဌာနလုပ်တာဒါနလုပ်တာဆိုတာဘုန်းကြီးကျောင်းလှူတာတို့ဒါတွေပြောတာမဟုတ်ဘူးအကုန်လုံးနော်တချို့ကဒါနလုပ်တယ်ဆိုအဲ့ဒါမှမဟုတ်ဘူးကိုမိသားစုအချင်းချင်းကိုအပေါင်းအသင်းတကယ်ချင်းတွေမှာကြွေးတာမွေးတာဟိုရင်ပြုတာကိုစားတဲ့တည်းခွဲပေးတာကိုညီတာအလုံးဟာဒါနတွေကြီးပဲကော်ဖီတစ်ခွက်တိုက်တာအစမျှဝေစားတာမှန်သမျှဒါနပဲကိုပေးတာမိဘကိုကြွေးတယ်မိသားစုကြွေးတယ်မေတ္တာနဲ့အလုံးမိသားစုကြွေးတယ်နောက်ဆွေမျိုးမိတ်တင်ငါတွေကြွေးတယ်အလှူဒါနပြုတယ်အလုံးဒါတွေကဒါနတွေကြီးပဲနော်သီလဆိုတာကိုကျင့်တရားထိမ့်သိမ်းဆောက်ရှောက်တာသူများသက်မသက်ဘူးသူများဥစ္စာမခိုးဘူးသူတော်ဘာသားများကိုမပြစ်မှားဘူးလူသိက္ခာကိုထိမ့်သိမ်းတယ်မုဒ္ဒဝါဒလူတစ်ဖက်သားဒုက္ခရောက်တော့အောင်လိန်ဒီပြောဆိုတာမလုပ်ဘူးမုဒ္ဒဝါဒဆိုတာသူများဒုက္ခရောက်တော့အောင်ပြောတဲ့မုဒ္ဒဝါဒကိုဆိုလိုတယ်ဒီနေ့မြတ်စွာဘုရားကိုယ်တိုင်ရှင်းပြတဲ့မုဒ္ဒဝါဒတရားယုံမှာဖြစ်စေဆွေမျိုးတွေရဲ့အလဲမှာဖြစ်စေလူပရိသတ်အတွင်းမှာပဲဖြစ်စေသူ့ကိုတသက်အရာထားပြီးတော့ခေါ်မေးတယ်ဒါမင်းသိတာပြောစမ်းမြင်တာပြောစမ်းဆိုရင်မမြင်မဲနဲ့လည်းမြင်တယ်ပြောတယ်မသိဘဲနဲ့လည်းသိတယ်ပြောဒီလိုလိန်ဒီပြောသည့်အတွက်ကြောင့်တစ်ဖက်သားဒုက္ခရောက်သွားတယ်အဲ့ဒီမုဒ္ဒဝါဒမျိုးကိုဆိုလို့လေပေါ့အဲ့ဒါမျိုးရှောင်အောင်ကိုရှိရတဲ့နဲ့မပေးခြင်းလို့မရှိဘူးလို့ပြောတယ်အဲ့ဒီမုဒ္ဒဝါဒမျိုးပြောတာမဟုတ်ဘူးတဲ့နော်သူတစ်ပါးကိုအကျိုးပြတ်သွားအောင်လုပ်တဲ့မုဒ္ဒဝါဒမျိုးမဟုတ်ကြောက်လို့လိန်နေဒါအဲ့ဒီဟာမျိုးပြောတာမဟုတ်ဘူးတစ်ဖက်သားကိုဒုက္ခရောက်သွားအောင်လိန်ပြီးတော့ပြောတယ်မုဒ္ဒဝါဒအဲ့ဒါမျိုးရှောင်ရမယ်နောက်မူရစေဝတေးတောက်သုံးမှုကိုရှောင်ရမယ်ဒါကဘာလို့ရှောင်ခိုင်းတာတော့ဆိုရင်လူရဲ့တန်ဖိုးကဘာတော့ဆိုအသိဉာဏ်လူဟာတိရစ္ဆာန်နေတဲ့သားတာဘာတော့ဆိုရင်အုံနောက်လို့ပြောခြင်းပြောပေါ့တင်စားပြောတာအုံနောက်ဆိုတာအသိဉာဏ်ကိုဆိုလို့တယ်အဲ့ဒီအသိဉာဏ်ကိုဝေဝါပျက်စီးသွားစေတတ်တာမူရစေဝပဲလေအဲ့တော့ကိုတန်ဖိုးရှိတဲ့အရာတစ်ခုဆုံးရှုံးသွားတာကိုလူတွေကမသိလိုက်ကြဘူးပိုက်ဆံတွေဆုံးရှုံးသွားမှရွှေတွေငွေတွေဆုံးရှုံးသွားမှဆုံးရှုံးနေထင်နေတာမှန်ကို့မှာရွှေနဲ့ငွေနဲ့ဝယ်လို့မရတဲ့အုံနောက်ဆုံးသွားတာပို့ဆိုတယ်အသိဉာဏ်နဲ့အသိစိတ်တွေဆုံးသွားတယ်အဲ့ဒါကိုဘယ်သူကဆုံးရှုံးစေတော့ဆို
ဒီအရက်ကဆုံးရှုံးစေတယ်တေးရက်ကဆုံးရှုံးစေတယ်အဲ့ဒီအချိန်မှာကြည့်လိုက်လူဟာမူးယစ်နေတဲ့အချိန်ကိုကြည့်လိုက် hallucination ဖြစ်တယ်အမှန်တရားတွေကိုမသိတော့ဘူးမပြောသင့်တာတွေပြောလာတယ်အဲ့ဒီလိုအသိစိတ်ပျောက်သွားတယ်အမှတ်တင်ညာတွေပျောက်သွားတယ်ဘဝမျိုးဟာအခြေအနေမျိုးဟာတော်တော်ဆိုးရတဲ့အခြေအနေပဲပေါ့အဲ့ဒါကြောင့်မို့လို့ဝိရစေဝဆိုတာရှောင်တဲ့နဲ့တေးတောက်သုံးတာကိုရှောင်တဲ့နဲ့ဆိုအဲ့တော့အဓိကကတော့သီလဆိုတာ၅ပါးသီလပဲ၅ပါးသီလကတပါးလုံရင်ပြီးတယ်လို့မရှိဘူး၅ပါးလုံးလုံမှဘာကြောင့်လို့ဆိုရင်လူဘဝဆိုတာ၅ပါးလုံးပြည့်စုံမှလူဖြစ်လာလို့ရှိရင်လူတိုင်းဟာအသက်ရှိခြင်းတယ်နော်နောက်တစ်ခါပစ္စည်းဥစ္စာပေါ်ခြင်းတယ်ခုံသိက္ခာရှိခြင်းတယ်အဆွဆွဲကဲရမခံခြင်းဘူးအိုင်ကျူးမြင့်ညင်တယ်ဆိုအဲ့ဒါတွေက၅ပါးသီလလုံးမရမှာအသက်ရှိဖို့အတွက်ပါဏာတိပါဒလုံးရမယ်ငွေကြေးတနာပြည့်စုံမှုအတွက်အရိဏဒါနလုံးရမယ်ခုံသိက္ခာရှိဖို့အတွက်ကာမေတုမိစ္ဆာဆရာလုံးရမယ်အဆွဆွဲမခံရဖို့အတွက်မုသဝါဒလုံးရမယ်အိုင်ကျူမြင့်မှုအတွက်သူရမေရိယလုံးရမယ်ကဲလူပီပီသားသားနဲ့လူဘဝမှာတန်ဖိုးရှိဖို့ဆိုတာ၅ပါးသီလလွဲလို့ဘာဖြစ်၅ပါးသီလမပြည့်စုံရင်မပြည့်စုံနိုင်ဘူးသူတို့ဆိုလို့တယ်ကျန်တာတွေတော့လုံမရဲ့ပါဏာတိပါဒမလုံမှုဆိုရင်ငယ်ငယ်သိမှာပဲလေအဲ့လိုပစ္စည်းဥစ္စာတွေဘလောက်ချမ်းသာတထေးသားဖြစ်ပြီးမွေးသေးသွားဘာလို့မလဲအဲ့ဒါကြောင့်မို့လို့သီလဆိုတာအပြစ်ကင်းပြီးတော့ကောင်းတဲ့အလုပ်ဖြစ်တယ်ဒါကြောင့်မို့အဲ့ဒါကိုလုပ်ရမယ်မြတ်စွာဘုရားက၅ပါးသီလနဲ့ပတ်သက်ပြီးဒီမှာစရိတ္တပံပြမစရိယံမြတ်သောအကျင့်ကိုကျင့်မှလူတွေအတွက်မြတ်သောအကျင့်ဆိုတာအနည်းဆုံး၅ပါးသီလအကျင့်ကိုပြောတာနော်စရိတ္တပံပြမစရိယံဆိုတာအမျိုးမျိုးရှိတဲ့ထဲမှာဟိုဓမ္မပါဠဇတ်ဆိုလို့ရှိရင်အိမ်တော်ရေးမဖောက်ပြန်တာလဲပြမစရိယလို့ခေါ်တယ်မေတော်မူကရှောင်ကျင်တာကိုလည်းပြမစရိယလို့ခေါ်တယ်ဒါနကောင်းမှုကိုလည်းပြမစရိယလို့ခေါ်တာရှိတယ်ပေါ့နော်အဲ့ဒါကြောင့်စရိတ္တပံပြမစရိယံဆိုလိုတာကမြင့်မြတ်တဲ့အပြုအမူနဲ့နေထိုင်ပါလို့ဆိုလိုတယ်လူသိက္ခာရှိမြင့်မြတ်တဲ့အနေအထားမျိုးနဲ့နေပါတဲ့ဆိုပြီးတော့မြတ်စွာဘုရားပါဠိပေးတော့ဆိုနတ္ထိဇာတတအမရဏံဒါလုံးဝကိုမှတ်သားထားရမယ်စကားမွေးလာပြီးတော့မသေးတဲ့လူဆိုတာမရှိဘူးလောကမှာဒါအရေးကြီးတယ်ဒါမှမဟုတ်နတ္ထိဇာတတအမရဏံမွေးလာပြီးတော့မသေးတဲ့လူဆိုတာလောကမှာမရှိဘူးတဲ့ဘယ်သူမှမရှိဘူးဘယ်လူမျိုးမှလည်းမရှိဘူးဘယ်နိုင်ငံမှလည်းမရှိဘူးမွေးလာပြီးရင်သိမှာပဲဒါသိကြပေါ့အဲ့တော့မွေးလာပြီးမအိုတာမအိုဘူးဆိုတာဟိုရုပ်ပြက်ဆင်းရဲကြီးဖြစ်မသွားတာရှိကောင်းရှိနိုင်သေးတယ်မွေးလာပြီးတဲ့နောက်ယောဂမဖြစ်ဘဲနဲ့တစ်သလုံးကျမ်းမာတာရှိကောင်းရှိနိုင်တယ်နော်မွေးလာပြီးမသေးတာဆိုတာမရှိကုန်မရှိဘူးနောက်ဆုံးကတော့သိဆုံးခြင်းမှအဆုံးသတ်မယ်ဆိုတော့အဲ့တော့မသေးခင်ဘာတွေလုပ်လဲဆိုတော့မြတ်စွာဘုရားလုပ်ငန်းနှစ်ခုပေးထားတယ်ကတ္တပံကုသလစရိတ္တပံပြမစရိယံကောင်းတာတွေလုပ်ကောင်းတဲ့အကျင့်ကိုကျင့်ဒီစကလုံးနှလုံးကအဗ္ဗဓမ္မတာသွားတယ်ကောင်းတာတွေလုပ်ပြီးတော့ကောင်းတဲ့အကျင့်ကိုကျင့်ပါကောင်းတဲ့အမှုရာတွေနဲ့နေထိုင်ပါလို့ဆိုလိုတယ်အဲ့တော့လောကမှာဒီလိုမြတ်စွာဘုရားရဲ့အဆုံးအမတရားတွေကိုလိုက်နာမယ်ဆိုလို့ရှိရင်